The Last Hive, Kingdom of the Burning Sky. အပိုင်းနှစ်တောင်ပန်စစ်ပွဲဇာရာလေးကပြားအောင်တဲကိုအတင်းပြန်ဝင်လာပြီးသူမရဲ့ကိုယ်လုံးကหนีရဲနေတဲ့အမှတ်သားကိုပြားကအော်ဟိအချက်ပေးနေပါတယ်ပြားကင်းဆောင်တွေကအရေးပေါ်ခယူးတင်းတန် hive horn ကိုတပြိုင်တည်းမှုတ်လိုက်ကြပါတယ်လေးလံပြီးတုံခါနေတဲ့ခယူးတင်းတန်ကြီးကပြားအောင်တစ်ခုလုံးဟိန်းဝါပြီးပြားအောင်တစ်ခုလုံးကိုတတိပေးလိုက်ပါပြီဇာရာလေးကသူတို့လာနေပြီအချိတ်ထဲမှာသူတို့ဝိုင်းထားကြပြီပြားစစ်တီတော်စူဂျာဘီစတီကသူတို့ရဲ့တန်ချက်ကားတွေကိုဝတ်ဆင်ပြီးလှန်ရှည်တွေကိုကိုင်းကစီတန်းထွက်လာကြပါတယ်တင်းချက်ပြီးကြောက်လန့်တကြားနဲ့နိုင်ငံကပ်ရက်နေချိန်မှာစစ်တီတော်တွေကသူ့မဲ့ဘီကနေအရှိန်နဲ့ပြန်ထွက်သွားကြပါတယ်ငါတို့ရဲ့စစ်တီတော်တွေဟာနန်းတော်ကိုကာကွယ်ဖို့အသက်ကိုပြီးဆက်ဖို့အသင့်ပဲဒါပေမဲ့ရန်သူကဘလောက်အင်အားကြီးလဲဆိုတာသူတို့မသိကြသေးဘူးပြားအောင်အပြင်ဘက်တောအုပ်ထဲကနေမြည်ရဲတဲ့စွန့်အင်တန်းကြီးတစ်ခုကောင်းကင်ဘုံကိုပြတ်ထွက်သွားပါတယ်အချက်ပြချက်နောက်မှာကောင်းကင်ရဲ့အနံကနေနှကြေကောင်လေးရဲ့တောင်ပန်ခတ်တန်တွေစူညံလာကြပါပြီမိုးကျူးဖြစ်တယ်လို့မျိုးလေးလံတဲ့တောင်ပန်ခတ်တန် heavy industrial buzzing တွေကပြားအောင်အတူမှာစူညံနေပါတယ်မီးလောင်နေတဲ့ကောင်းကင်ရံမှာနှကြေကောင်ထောင်ပေါင်းများစွာကတင်တိုက်ကြီးတစ်ခုလိုပြားအောင်စီကိုဥတီပြန်တန်းလာကြပါတယ်သူတို့ရဲ့တန်ချက်ကားတွေကနေအောင်မှာနှက်မှန်ပြောင်းလဲနေပါတယ်ကောင်းကင်ကြီးကမောင်အတိကျသွားပြီဒါဟာတဘာဝတရားကြောင့်မဟုတ်ပဲတီမင်းရဲ့တောင်ပန်တွေကြောင့်ပဲပြားစစ်တီတော်များနဲ့နှကျဲကောင်များကကောင်းကင်အလဲတွင်တိုက်ခိုက်နေကြပါပြီလီစာတန်းတွေလိုတောက်ပြောင်တဲ့လှန်ချက်တွေနဲ့နှကျဲကောင်တွေရဲ့ခြုံထက်တဲ့ဓာတ်လက်သေးတွေရိုက်ခိုက်ကြပါတယ်ပထမဆုံးပြားစစ်တီတော်အချို့တောင်ပန်များပြတ်တောက်ကမြေပြင်ပေါ်သို့လွင့်စင်ကျသွားကြပါတယ်ဇာရာလီကပြားအောင်ဘဝကနေကြည်နေစဉ်သူမရဲ့တငယ်ချင်းအလုတ်သမားပြအချို့နှကျဲကောင်တွေရဲ့ဖမ်းဆီးခြင်းကိုခံရတာဒါမှမဟုတ်တပ်ဖြတ်ခံရတာကိုတွေ့လိုက်ရပါတယ်ဇာရာမျက်လုံးထဲမှာမျက်ရည်တွေဝိုင်းလာပြီးလက်သီးကိုတင်းတင်းဆုပ်ထားလိုက်ပါတယ်ဒါဟာကျမပထမဆုံးမြင်ဘူးတဲ့စစ်မြေပြင်ပဲပန်းဝေရီတွေအစားသူရင်းနဲ့တာမဏိတွေပဲရှိတော့တယ်နှကျဲကောင်တစ်ကောင်ကဇာရာကိုမြင်သွားပြီးသူမကိုအရှိန်နဲ့ထိုးဆင်းလာခဲ့ပါတယ်ဇာရာလီကပြားရည်တူလောင်ကန်ထဲမှာထည့်ထားတဲ့တုတ်ချောင်းတစ်ခုနဲ့နှကျဲကောင်ရဲ့ဓာတ်ချက်ကိုခုခံလိုက်ပါတယ်ဇာရာလီကနှကျဲကောင်ရဲ့အောက်ကနေလှိုးတိုက်ရှောင်ပြီးသူ့ရဲ့အတောင်ပံကိုအနိကတွန်းထုတ်လိုက်ပါတယ်ပြားစစ်ဖို့ကြီးအီလီကတ်တော့ကဇာရာကိုလာခဲ့ပါတယ်သူကအီယာမနှကျဲကောင်၃ကောင်ကိုတရုတ်ထိရင်ဆိုင်တိုက်ခိုက်နေပါတယ်ပြားစစ်ဖို့ချုပ်ကြီးကဇာရာလေးကိုပြားအောင်ထဲဝင်ဖို့အချက်ပြပြီးသူကိုယ်တိုင်ကတော့နှကျဲကောင်ဥကြီးတဲ့ကိုဘုံတစ်လုံးနဲ့အတူထိုးဖောက်ဝင်ရောက်သွားပြီးပေါက်ကွဲသွားပါတယ်ပြင်းထန်တဲ့ပေါက်ကွဲတဲ့နဲ့အတူခဏတာတိတ်ဆိတ်သွားပါတယ်ပြားအောင်ရဲ့သူရဲကောင်တယောက်ကိုဆုံးရှုံးသွားရပါပြီနှကျဲကောင်တွေကပြားအောင်ရဲ့အပြင်းပဲတတိုင်းတွေကိုသူတို့ရဲ့အေးရမစက်ရံတရားကြီးတွေနဲ့စတင်ဖျက်ဆီးကြပါတယ်ပြားအောင်ရဲ့နိုင်ရန်တွေပြိုကျလာပြီးနှကျဲကောင်စစ်တပ်ကအတွင်းထဲကိုစတင်တိုးဝင်လာကြပါတယ်နှကျဲကောင်ရဲ့ခေါင်းဆောင်ကဘသူ့ကိုမှမချန်ထားနဲ့မေတော်ကိုငါစီခေါ်လာခဲ့ဇာရာလီကထွက်ပြေးရင်သူမရဲ့ကိုယ်လုံးပေါ်ကအမှတ်သားကိုကြည့်လိုက်ပါတယ်အမှတ်သားကနှကျဲကောင်ဘရင်ရဲ့အချက်ပြမှုနဲ့အညီတစ်ဖြတ်ဖြတ်လင်းနေပါတယ်ဇာရာလီကသဘောပေါက်သွားပါတယ်နှကျဲကောင်တွေဟာပြားအောင်ကိုရှာတွေ့နေတာမဟုတ်ပဲသူမရဲ့အမှတ်သားကနေတဆင့်လမ်းမြမှုကိုယူပြီးတိုက်ရိုက်လာနေခြင်းဖြစ်ပါတယ်သူတို့ကငါတို့နေရာကိုအလိုလိုတိနေတာမဟုတ်ဘူးငါကိုယ်တိုင်ကသူတို့ကိုတီကိုခေါ်လာခဲ့တာပဲ Part 3 coming soon